ဆရာနာရှင်ကိုလက်နက်ကင်တော်လှန်နေကြတဲ့ PDF တပ်ဖွဲ့ဝင်အများစုဟာမိသားစုနဲ့ခွဲခွာနေရတဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့အခြေအများစုကိုမိသားစုလွမ်းစိမ့်နဲ့အထီးကျန်ကြော်ဖြတ်နေရပါတယ်။သူတို့ရဲ့အထီးကျန်မိသားစုလွမ်းစိမ့်ကိုဖြည့်ဖြောက်တဲ့အနေနဲ့ခွေးလေးတွေ၊ကြောင်လေးတွေကိုအဖို့အဖြစ်တရုတ်တရမှွေးထားတတ်ကြပါတယ်။ကလေးနည်းပညာထက်တန်းကျောင်းကနေ CRM လောက်လာပြီးနယ်လက်စေကူတမှုအဖွဲ့ကိုဦးဆောင်နေတဲ့ကတိကတူဖြစ်တဲ့ဆီယာမဒေါ်ရတီအုံးမှာလဲခွေးလေးတွေကြောင်လေးတွေမွေးထားတာရှိနေပါတယ်။သူဟာတရိတ်ဆန်ချစ်တဲ့သူတယောက်ဖြစ်တဲ့အတွက်စေကူတမှုတွေတွားလုပ်တဲ့နေရာတိုင်းမှာခွေးလေးတွေကြောင်လေးတွေကိုအရောတဝင်တွားစကားပြောတတ်ပါတယ်။အခုတော့ခွေးလေးနှစ်ကောင်ရှိနေပြီးသားသူ့မိသားစုရဲ့ကိုမြောက်ကလေးနှစ်ကောင်မှထက်ရောက်နေပါပြီ။ဒါကိုဖို့ချစ်ပါတောင်ပေါ်စီပင်းကြောင်စကန်တစ်ခုကနေလက်ဆောင်ရလာတယ်ခွချစ်ကျမစီရောက်နေတာလီလောက်လောက်တော့ရှိပြီတော်နိုင်ရတဲ့ကကျေဒီရောကျွေလို့ကျမတို့မှာထိခိုက်ခံစားရတယ်လို့ခုလိုမျိုးတန်အောင်နေတွေ့တာပြလေးရှိလာတော့လေဖြည့်သိမ့်စီရဖြစ်ရပါတယ်ခွချစ်ကယောက်ျားလေးအထီးပေါ့အဲ့တော့သူ့အတွက်သူတို့သမီးလို့ပြောပြောအဖော်လို့ပြောပြောယောက်မလေးတစ်ပါးထပ်ပြီးတော့ရှာထားတယ်ဒါပေမဲ့အဲ့ယောက်မလေးကတော့ချစ်စုမလို့နာမည်ပေးထားတယ်အခုအပေါ်မှာသမီးချစ်စုမပို့သမတ်ဒီကိုညီမဒါတာတာဒါကိုဖချစ်ရဲ့တငယ်ချင်းပေါ့ဟိုအနောက်ကရှာတက်လက်နေရတော့အမေကောင်ပေါ့သူတို့ကလည်းအကြီးကောင်အမေကောင်နှစ်ကောင်ရှိတာဒါအခုတခက်ကကတ်နေရတော့အမေကောင်ကြီးကောင်ကတော့ရွာရိုးကိုပေါ့ဖြောက်သွားပြီမှလက်နက်ကင်တော်လိုင်းရေးလုပ်နေတဲ့သူတွေဟာစိတ်နှလုံးရက်ဆက်ကြမ်းကြုတ်တဲ့သူတွေမဟုတ်တလို့တရိတ်ဆန်လေးတွေကိုလည်းချစ်တတ်တဲ့သူတွေလို့သူကပြောပြပါဗျ။အကြမ်းမင်းပြောရင်တော့ကျွန်တော်တို့ကလက်နက်ကင်ရပြီးတော့တော်လန်နေလို့ပြောတော့စိတ်နှလုံးရက်ဆက်ကြမ်းကြုတ်တဲ့လူတွေလို့ထင်ရတယ်ပေါ့။အဲ့လိုမဟုတ်ကြပါဘူး။ကျွန်တော်တို့နေကြတဲ့စခန်းတီးတီးမှာဒီလိုအိမ်မွေးတလိမ့်ဆန်ပေါက်တက်ကြရပြီပေါ့။ကြီးမွေးထားတယ်လို့ခွေးမွေးတယ်မြောက်မွေးတယ်စသဖြင့်ရှိပါတယ်။ဒါဒီမှာကတော့ငယ်ကောင်းလို့ပြောတာကခဏရောက်နေတဲ့ဧည့်သည်။ကျမလက်နက်ကြီးကြလို့ရထားတဲ့ဆုပ်ခွားခွေးလေးတစ်ကောင်ရှိပါသေးတယ်။လက်နက်ကြီးကြတော့သူကလည်းခြေဦးတဲ့ရပြေးတယ်။ပြေးနေကျမတို့နောက်ကလိုက်လာတာနဲ့တနာလို့ခေါ်ထားတာ။အဲ့ဒါတစ်ကောင်ရှိပါသေးတယ်။သူကတော့အခုမအိတ်ပြောနေလို့မပါဘူးပေါ့။အာနာရှင်စနစ်ကိုအဆုံးသတ်ဖို့စူးစမ်းတွန်းလှန်နေချိန်မှာဒီမြကလေးတွေနဲ့ခွေးကလေးတွေကဆီယမဒေါ်ရတီအုံအတွက်အဖို့ဖြစ်နေပါပြီ။ပြီးတော့သူရှစ်ဆက်လျှောက်ရမယ်ခက်ခဲကြမ်းတမ်းတဲ့လက်နက်ကင်တော်လိုင်းခီးကိုကြော်ဖြတ်နိုင်မှုအတွက်လဲဒီကောင်လေးတွေကသူ့အတွက်တွန်းအားတစ်ခုဖြစ်လာနိုင်ပါတယ်။ Brown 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 brown